ညမာနိုင်ငံရဲ့အခြေအနေမှာတရုတ်နိုင်ငံရဲ့အကျိုးစီးပွားနဲ့ထားရိုက်သက်ဆိုင်နေပြီးတရုတ်နိုင်ငံကလည်းညမာနိုင်ငံအခြေအနေကိုများစွာခရုပြုလျက်ရှိကမိမိရဲ့နီလန်နဲ့အပြုတ်သဘောဆောင်တဲ့အခမ်းကဏ္ဍမှာဆက်လက်ပါဝင်သွားဖို့ဆန္ဒရှိနေတယ်လို့ဇွန်လ9ရက်နေ့မှာတရုတ်နိုင်ငံသားဝင်ကြီးဝန်ကြီးကပြောကြားခဲ့ပါတယ်။2019ဇွန်လ9ရက်နေ့မှာတရုတ်နိုင်ငံနိုင်ငံတော်ကောင်စီဝင်န
ဒီနေ့ကတော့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 
ကျောင်းနိုင်ငံမှာထောက်ခံအားပေးကြောင်းအာဆီယံမူပေါင်းအောက်မှာသဘောတူညီချက်၅ချက်ကိုစတိုက်အကောင့်ထဲပို့ဆောင်ဖို့ထောက်ခံအားပေးကြောင်းလည်းပြောကြားခဲ့ပါတယ်။အရင်နောက်တရုတ်နိုင်ငံမှာမြန်မာနိုင်ငံနဲ့တောတောင်ဖြစ်မြေချင်းဆက်စပ်လျက်ရှိတဲ့အင်းကြီးချင်းလည်းဖြစ်ပြီး မြန်မာနိုင်ငံအခြေအနေဟာတရုတ်နိုင်ငံရဲ့အကျိုးစီးပွားနဲ့တိုက်ရိုက်သက်ဆိုင်နေကြောင်းတရုတ်နိုင်ငံဟာလည်းမြန်မာနိုင်ငံအခြေအနေကိုများစွာခရီးပြုလျက်ရှိပြီးမိမိရဲ့နီလန်နဲ့အပြုသဘောဆောင်တဲ့အခမ်းကဏ္ဍမှာဆက်လက်ပါဝင်သွားဖို့ဆန္ဒရှိကြောင်းပြောကြားခဲ့ပါတယ်။ဝန်ကြီးကတရုတ်နိုင်ငံနဲ့အာဆီယံမှာမြန်မာနိုင်ငံအရေးနဲ့ဆက်လက်ပြီး မိမိတို့ကအာဆီယံနဲ့ဆက်လက်ပူးပေါင်းပြီးမြန်မာနယ်ပယ်အသီးသီးကိုပြည်သူလူထုအကျိုးစီးပွားအဓိကထားကတည်တည်ငြိမ်ငြိမ်ထိန်းထိန်းသိမ်းသိမ်းလှုံ့ဆော်ကြဖို့အကြံဖတ်မှုအသီးသီးကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့တရားဥပဒေမူပေါင်းအောက်မှာနိုင်ငံရေးဆွေးနွေးမှုတွေဆောင်ရွက်ပြီးဒီမိုကရေစီအသွင်ကူးပြောင်းရေးလုပ်ငန်းကိုပြန်လည်စတင်ဖို့အတူတကွအားပေးလိုကြောင်းမြန်မာနိုင်ငံကိုကရယောဂါဆိုင
Rugo, a Josiwa Pieton Zema Pieton, Langan Didigo, Gula Tamaga, Brainian Saran, Yue Jane, Muadarigo, Langabo, a Dudagua, Dighton Tinjau, Dio ASEAN, Sunipa, Sasan Ye, Niton Zepi, a Tayama, Langan Jai, Wenjimia, to see Wima, Mr. Wayne Gap, Yoja Kebare, Arena, the Pata, Ganta, Ye, Yumune, Matin Hiore, Chow and Muri, Mapisabo, Sayama, Pitane, ASEAN, Muba, Alma, the Ball, Dunija, Najama, Dio Nangane, ASEAN Ye, Danai, the Mia, Sayan, I move Pippi, Yamananga, and Dwale, Miazwa, Ye, Bajau, a Pianlan Sasan Navy, Piandu, Sayan Najau, Lashi, Edwale, Ayon Saibi, Yeshi, Edwale, Tedwin, Sinsa, Tajau, Nauna Paye, the Ball, Duni, Mune, Jubambo, Udi Jale, Pitinjau, Asoba, Dio ASEAN, Suniva, Sasan Ye, Nitonze, Pi, Tayama, Nangan Jai, Winjimia, to see Wima. Your jacket wearing.